ဆိုတော့ကဲဆရာတို့စတင်ဟောလိုက်မယ်เนาะဆိုတော့ရေဝေးကဲအားလုံးသောမိတ်ဆွေများမင်္ဂလာပါเนาะဆရာငယ်မိပါတွေအားလုံးကာယဒုက္ခစိတ်ဒုက္ခနဗျာသောဒုက္ခနဲ့ပြည့်စုံကြပါပြီဟလာမိမိတို့အလိုရှိအပ်သောအရာမှန်သမျှဟလာပြည့်စုံပြီးကောင်းကျိုးလိုရာဆန္ဒမှန်သမျှပြည့်စုံပြီးအေးအေးချမ်းချမ်းဖြင့်ဆရာရဲ့လိုက်ကိုကြီးနိုင်ပါစေကြောင်းဥစွာဆုတောင်းရင်းနဲ့ဆရာငယ်မိပါတွေဆရာကဒီနေ့မှာတော့2023မတ်လတလတာကံကြမ္မာရှောင်းရံဆောင်းရံနဲ့ဟောစရံကိုဆရာကရွတ်ဖတ်ဟောကြားပေးမှာဖြစ်ပါတယ်ခင်ဗျာ။ကဲဆရာတို့စားလိုက်ကြမယ်နော်။ဂျာဇာပရိသသမိတ္တအနေနဲ့ဒီရက်ဟုတ်လား။ဒီလအတွင်းမှာဂျာဇာပရိသသမိတ္တအနေနဲ့2023 3လမတ်လတလတာအတွင်းမှာဂျာဇာပရိသသမိတ္တအနေနဲ့ဒီရက်လအတွင်းမှာဆိုလို့ရှိရင်တော့မိမိတို့ဟာအရာရဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုရဲရဲဝံ့ဝံ့ဦးစည်းဦးဆောင်ခြေတိုးလှုပ်ဆောင်ပါမဖြစ်လာနိုင်စရာနှိမ့်ချသွားနိုင်စရာဘာတချောင်းမှမရှိတဲ့အတွက်ခြေတိုးလှုပ်ဆောင်ဆောင်ရွက်ပေးပါကအောင်မြင်တိုးတက်မှုတွေအလီဒီအပိုင်းဆိုင်ပြီးဒိဋ္ဌာရရှိစေမယ့်ကာလဖြစ်တဲ့အတွက်ဒီလဟာမိမိတို့ဖြစ်ရှင်သောအရာဖြစ်လို့သောအရာကိုခြေတိုးဆောင်ရွက်လုပ်ကိုင်ရန်အားကောင်းပြီးတော့ဖြစ်အောင်လုပ်ချင်တဲ့စိတ်ဆန္ဒလေးတစ်ခုပဲလိုအပ်တဲ့အတွက်ခြေတိုးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာထို့တူဂျာဇာပရိသသမိတွေကဒီရလာအတွင်းမှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်ပြီးအသွေးသားနဲ့ပတ်သက်သောအရာမျိုးလေးတွေเนาะဟာလာကျမ်းမာရေးနဲ့ပတ်သက်လို့ဂယုဆိုင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါဟာလာဟိုရင်မောင်းတာမျိုးတွေရင်အန္တရာယ်ကိစ္စတွေထိခိုက်ချနာမှုကိစ္စတွေတတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်เนาะနောက်တစ်ခုကငွေကြီးနဲ့ပတ်သက်ကြာစာပိသသမိတွေဒီလအတွက်မှာငွေကြီးနဲ့ပတ်သက်ရင်ခရီးသွားမှုကိစ္စမျိုးတွေကြောင့်အလူအတန်းကိစ္စမျိုးတွေကြောင့်ငွေကြီးအကုန်ကြများတက်တော်ညာလဲကျန်တာကဆူဆူဝါဝါမရှိဘဲနဲ့เนาะဟုတ်လားကြာစာပိသသမိတွေဒီရလအတွက်မှာဆိုလို့ရှိရင်တော့ငွေကြီးအထာအတူလေးတွေဂယုဆိုင်ပေးပါပစ္စည်းပြောက်တာမျိုးတွေတကူခိုးခံရတာမျိုးတွေပျောက်ချတာမျိုးတွေဂျုံဝတ်တက်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ရင်မောင်းတဲ့အခါမှာလေရင်အန္တရာယ်ကိစ္စတွေမဖြစ်အောင်တတိထားပြုမှုဆောင်ရွက်ပြီးတော့ကိုကိုယ်တိုင်ရင်မောင်းနေဖို့တဲ့အခါမှာတတိထားပြုမှုဆောင်ရွက်ရန်ကြာစာပရိသသမီးတွေဒီရက်လာအတွင်းမှာလိုအပ်ပါတယ်ထို့အတူပဲအထူးသဖြင့်လုပ်ငန်းနဲ့ပတ်သက်လို့အလုပ်ချနေတဲ့သူတွေအလုပ်ရရှိစေနိုင်ပါတယ်နေဝေးနိုင်ငံခြားခရီးသွားလာမှုနဲ့ပတ်သက်လို့လုပ်ငန်းနဲ့ပတ်သက်လို့အခွင့်အရေးအခွင့်အလမ်းတွေပေါ်လာတာမျိုးတွေကြုံရမယ်ယာတုတိုးတာမျိုးတွေဟာလားယာဒူးတက်တာမျိုးတွေကြောင့်ဖြစ်စီယာဒူးအပြောင်းအချွေလေးတွေလှုပ်ရှင်တဲ့သူတွေအနေနဲ့ခြေတိုးဆောင်ရွက်ပါတကယ်ကိုလှုပ်ဆောင်လို့ကောင်းပါတယ်သို့တော့အထူးသဖြင့်ဒီရက်လာအတွင်းမှာအထက်လူကြီးအမျိုးသမီးတွေရဲ့ထိခိုက်ဖိနှိပ်မှုလေးတွေကြောင့်တက်တယ်ဂယုဆိုင်ဆင်ကျပေးပါယာဒူးတူလုပ်ငန်းတူတွေရဲ့မဟုတ်မဟတ်ရိုးစွတ်ဆွဆွဲလာမျိုးလေးတွေเนาะကြောက်တွန်းတာမျိုးလေးတွေကိုတော့တတိတာဆင်ကျပေးဖို့လိုအပ်ပါတယ်မိမိရဲ့အားငယ်စိတ်အားနာစိတ်နဲ့ကိုအတုံးချခံရတဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဂျာဇာပရိသသမီးတွေဟာဒီလအတွင်းမှာလုပ်ငန်းနဲ့ပတ်သက်ပြီးတော့တိုးချဲ့လုပ်ကိုင်းတာမျိုးရင်းနှီးလုပ်ကိုင်းတာမျိုးတွေအခြေတိုးလှုပ်ဆောင်ရအောင်ပါတယ်မိမိတို့အနေနဲ့အထယ်အလိုက်လုပ်ငန်းတွေစိုင်းလုပ်ငန်းတွေเนาะဒါမျိုးလုပ်ငန်းတွေတက်ပတ်သက်လို့ဖြစ်စီရေထွက်ကုန်တွေဟာလားအိမ်သုံးပရိဘောဂပစ္စည်းတွေทีတို့ဟာလားဖဏတ်တို့ကိုပိုင်းတို့လုပ်ငန်းတို့ creation တို့เนาะအမှုပညာလုပ်ငန်းတွေပကြီးပပုဘေးဒင်ဘေးဒအဆရှိတဲ့အရာမျိုးလေးတွေနဲ့ပတ်သက်လို့အသွေးအသားဆိုတာအမျိုးသမီးကျမ်းမာရေးကိုပြောတာပါခင်ဗျာเนาะဆိုတော့နောက်တစ်ခုကဟာလားငွေကြီးနဲ့ပတ်သက်လို့ရှိရင်အရာရာဟာလားမိမိတို့အနေနဲ့လက်ထဲမှာထားထားဆိုဟာငွေကြီးဟာမမြဲပဲနဲ့အကုန်ကြများပြီးစီလို့အပေါက်ရှာထွက်တာမျိုးတွေငွေကြီးဟာဝင်ပြီးရင်ထွက်ပြီးရင်ဝင်ဖြစ်တတ်တဲ့အတွက်ဂျာဇာပရိသသမီးတွေအနေနဲ့ဒီရက်လအတွင်းမှာငွေကြီးနဲ့ပတ်သက်လို့ရှိရင်အထာသူမှတကိုးတော်ကိုခံရတတ်တယ်ဆိုတဲ့အတွက်မိမိတို့အနေနဲ့ဒီရက်လအတွင်းမှာငွေကြီးနဲ့ပတ်သက်လို့ရင်းနှီးတာမျိုးလုပ်ပေးပါဒါသမီးကိစ္စမျိုးတွေနဲ့ပတ်သက်လို့စိတ်ချမ်းသာစရာတရင်မျိုးတွေကြားရမယ်ဒါသမီးပညာရေးတွေအောင်မြင်ခြင်းတွေကြောင့်ဖြစ်စေဝမ်းသာရလိမ့်မယ်ဒါသမီးတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာခြင်းသားသမီးအိမ်အောင်ရေးသားသမီးတွေရဲ့ဟာလာအကိစ္စအဝါဝါမှာတော့တည်ငောင်းကြားရပြီးတော့အစင်မပြေမှုတွေမိမိတို့ဖြစ်ရှင်တဲ့အရာတွေဖြစ်လာမယ်ကာလမျိုးဖြစ်တယ်လူမှုရေးမှာအများမှာ
မျက်နာပွင့်လန်းရတတ်တယ်လူထင်ကြီးခံရတတ်ပါတယ်အထင်ကြီးခံရတတ်ပါတယ်ထို့အတူပဲငကိုကပြန်လဲစုံစည်းကျင်တဲ့အိမ်နောင်ရေးတွေဟာလာမိသားစုရေးတွေအိမ်တွင်းရေးတွေဆွေမျိုးညာတိမိဘတွေပျောက်တော့သူတွေမိတ်ဆွေတွေအပေါင်းအသင်းတွေပြန်လဲရှာတွေ့ပြီးဝမ်းသာစရာတည်ရင်လေးတွေကော့ဟလာပျောက်တော့သူချလင်းတွေ့တာမျိုးလေးတွေဖြစ်ရတတ်ပြီးတော့အိမ်တွင်းမှုမှာငကိုကအစင်မပြေသူတွေတောင်ချစ်တိုးဆောင်ရွက်ရန်ကောင်းပါတယ်အမှုကိစ္စတွေဖြစ်နေတာမျိုးတွေအမွေကိစ္စတွေဟုတ်လားကိစ္စအဝဝမိမိတို့အနေနဲ့မိမိတို့ဘက်ကအနိုင်ရရှိတာမျိုးတွေကြုံရမယ်မိမိတို့ရဲ့မိသားစုဝင်တွေထဲမှာအချုံအောင်ဖြစ်နေတဲ့သူတွေအချုံအောင်ပြန်လဲလောရတာမျိုးတွေအချုံအောင်လွတ်မြောက်ပြီးတော့မိသားစုတွေနဲ့ပြန်လဲစုံစည်းရတာမျိုးလေးတွေကြာရကြုံရမယ်လာမျိုးဖြစ်တဲ့အတွက်တိတ်ကိုကောင်းတယ်ပေါ့ဗျာနောက်အချုံအောင်လေးတွေဟာနေထို့အတူပဲနဂိုကအိမ်တော်ကြီးမှာအရှိရေးမှာနားလည်မှုလွဲနေသူတွေပြန်လဲတင့်မြတ်တက်မှတ်အားမဲ့ကာလဖြစ်တယ်။ဝေးကွာနေသူတွေပြန်လဲစုံစည်းခြင်းနဲ့တွေ့ဆုံမှုတွေရရှိစေမဲ့ကာလဖြစ်တယ်။အရှိရေးမှာတော့လူငယ်တွေအရှိရေးမှာမိမိတို့အနေနဲ့မိမိချစ်သောမြန်နိုးသောသူကိုဖွင့်ပြောရန်ခက်ခဲနေသောကာလဖြစ်တဲ့အတွက်မိမိတို့အနေနဲ့အောင်းသွဲတော်ဖိုးလာမင်းကိုဆိုတာအောင်းသွဲတော်ရှာပြီးပြောပါကြာစာပရိသတ်သမီးတွေအနေနဲ့เนาะဒါဆိုရရှိမယ်ကိုကိုတိုင်းမျက်နှာချင်းဆိုင် fit to fit ငါနင့်ကိုချစ်တယ်ဆိုတာပြောမထွက်ပဲနေပါလိမ့်မယ်เนาะဒီလိုမျိုးဖြစ်ပါလိမ့်မယ်ဆိုတော့သမီးကြီးစားတဲ့အနေနဲ့ကတော့တချက်ချက်နဲ့ပြဿနာဖြစ်တတ်ပါတယ်ဒါအပြင်စိတ်ဆိုးစိတ်ကောက်ပြီးအဆက်အသွယ်ပြရတာမျိုးလေးတွေကြုံရတတ်တာမျိုးတွေဟုတ်လားဂျာဇာပရိသတ်သမီးတွေရဲ့အခြေရေးမှာဆိုရင်လူငယ်တွေအခြေရေးမှာတော့ဟုတ်လားမိမိရဲ့အလုပ်မိမိရဲ့ဟုတ်လားအစင်မပြေမှုတွေကြောင့်အခြေရေးမှာသွေးအေးဒါမျိုးတွေအချိန်မပေးတာမျိုးတွေကြောင့်အနှဲငယ်လေးစိတ်တဲမှာတော့စိတ်မရှမ်းသာစရာလေးတွေဟုတ်လားဟိုသွေးအေးနေပြီလားဆိုပြီးတော့ depression နဲ့ cycle တွေဝင်တတ်တဲ့အတွက်ဂယုဆိုင်ပြီးတော့အခြေရေးနဲ့ပတ်သက်လို့ဂျာဇာပရိသတ်သမီးတွေကဂယုဆိုင်ပြီးတော့စင်ကျင်တဲ့တဲ့ကာလာအပတ်တာအပိုင်းအရှာမျိုးဖြစ်တဲ့အတွက်အခြေရင်းနဲ့ပတ်သက်လို့တော့နည်းနည်းလေးဒီလအတွင်းမှာတော့ကြာစာရိသသမီးတွေဟာဟိုနည်းနည်းလေးဟိုပုံမူပြီးတော့နှွေးထွေးမှုပြုပေးဖို့နဲ့ဂယုတဆိုင်လေးပြုလုပ်ပေးဖို့လိုအပ်ကြောင်းနဲ့သွေးအေးတွားတဲ့ထင်ခံရတတ်တဲ့အတွက်ဒီလိုမျိုးလေးတွေကြုံတတ်ပါတယ်ကျန်တာဆူဆူဝါဝါမရှိလာပါဘူးခင်ဗျထို့အတူပဲဒီလအတွင်းမှာကြာစာရိသသမီးတွေအနေနဲ့ငွေအကုန်ကြာများတတ်ပါတယ်ဝမ်းနည်းမျိုးလေးကပါတယ်မျက်နှာကကြည်နေတဲ့ဆရာလေးကျေးဇူးတင်ပါတယ်เนาะငွေကြီးဟလာငွေကြီးနဲ့ပတ်သက်ရင်ဆွေမျိုးသားချင်းကြောင့်ခရီးကိစ္စကြောင့်အလူကြောင့်เนาะဒီလိုမျိုးအကြောင်းအရာမျိုးစုံနဲ့ငွေဟာကုန်ကြစရာလေကဲ့သို့ပဲဝင်လာတာတွေမျိုးတွေငွေကြီးနဲ့ပတ်သက်လို့ဟိုကဝင်ဒီကကုန်ဒီလိုကုန်ဟိုလိုကုန်နဲ့ပဲเนาะကို့ကြောင့်မဟုတ်ပဲငွေကြီးတွေနဲ့ပတ်သက်ရင်ဟိုကုန်စင်ရတတ်တယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်ဆရာဆက်ပြောပါမယ်အကျိုးမပေးပါဘူးဆွေမျိုးသားချင်းနဲ့ပတ်သက်ရင်အထူးသဖြင့်မိမိတို့ရဲ့နိစ္စရာပတ်ဝန်းကျင်မှာရှိတဲ့ဆွေမျိုးသားချင်းတွေရဲ့ခြေတွေဝင်လာတတ်ပါတယ်။ဒါကြောင့်မလို့ဆွေမျိုးသားချင်းနဲ့ပတ်သက်လာတဲ့အခါမိမိတို့အနေနဲ့လက်ရှိဟာအဆအဆအရာရာတတိထားပြီးတော့မလိုရင်မလိုအပ်ရင်တော့အပူကြီးမပြောဖို့လိုအပ်ကြောင်းလိုအပ်ပါတယ်။ဒီလအတွင်းမှာဂျာဇာပရိသသမီးတွေပညာရေးနဲ့ပတ်သက်လို့ဖြစ်ရှင်တဲ့အရာကိုသင်ယူပါအောင်မြင်မှာအဆိုးမရှိဘဲနဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိလာပါလိမ့်မယ်။ထို့အတူပဲမိမိတို့ရဲ့မိတ်ဆွေအပေါင်းအသင်းခေါင်းတွေပေါ်လာတက်ပြီးမိမိအပေါ်မှာဟုတ်လားဟိုမင်းသားခေါင်းစောင်းထားသောဘလူးကြီးနဲ့ပတ်သက်ပြီးတော့ဘလူးနဲ့ပတ်သက်ပြီးတော့ဒီလိုမိတ်ဆွေအပေါင်းအသင်းချင်းတွေကြောင့်လဲစိတ်မရှမ်းသာစရာလေးနဲ့ဩဒီလိုကြီးလားဆိုတဲ့အတွေးမျိုးလေးတွေဝင်ရတတ်တဲ့အတွက်မိတ်ဆွေမိမိပေါ်အတူအယောင်ကြီးခဝါကြမယ်ကာလဖြစ်ပါတယ်ငွေကံဟာပင်လေရေလိုက်ကဲ့သို့ဖြစ်နေပါတယ်ဒီလိုအနှိမ့်မြင့်အတက်ကြမတူမညီပဲနဲ့ဂုံရင်ဝင်ဝင်ရင်ဂုံဂုံရင်ဝင်ဝင်ရင်ဂုံနဲ့ပဲငကိုကထပ်ပုံမူပြီးတော့ခလာငွေကြီးနဲ့ပတ်သက်ရင်မမြဲတာမျိုးလေးတွေကြုံနေရတတ်ပါတယ်ထို့အတူပဲမိမိတို့အနေနဲ့ဒီရလာအတွင်းမှာပစ္စည်းပြောင်းပတ်စံပြောင်းရိုးစွတ်ဆွဆွဲခံရတာမျိုးအိမ်နောင်ကြီးနဲ့ပတ်သက်ရင်အိမ်နောင်ဘက်ရဲ့ဆွဆွဲယူဆွခြင်းမျိုးလေးတွေတမုတ်ချင်းမျိုးလေးတွေကြုံရတာမျိုးလေးဥတုချင်းမျိုးလေးတွေကြုံရတတ်တဲ့အတွက်ပအဝင်ကျမမိမိတို့ရဲ့မိတ်ဆွေတွေမှာအနှဲငယ်လေးလဲအမျက်နာပူစရာလေးတွေဖြစ်တတ်တဲ့ကာလဖြစ်ပါတယ်ဒါကြောင့်မှာချွေငွေယရနာကြောင့်မြတ်ယရနာဗရမနီလာအဆရှိတဲ့တမိုးကြီးရဲ့လက်ဝက်လက်စားတွေဝင်လာပြီးတဲ့အခါဝင်ဖို့လဲကောင်းသောကာလဖြစ်ပါတယ်ထို့အတူပဲနောက်တစ်ခုကလက်လွန်ထားတဲ့ငွေကြီးတွေနဲ့ပတ်သက်လို့ငကိုကခက်ခဲနေတဲ့ငွေကြီးတွေနဲ့ပတ်သက်ရင်ဒီလအတွင်းမှာပြန်လဲတောင်းတာမျိုးတွေငွေကြီးလက်လွန်ထားတဲ့အစုရှယ်ယာငွေကြီးပြန်လဲရရှိတတ်ပါတယ်
အလှပရေးရာတွေလုပ်ငန်းတွေအလှကုန်ပစ္စည်းတွေဖန်ဆီးပစ္စည်းတွေအွန်လိုင်းချော့လုပ်ငန်းတွေဆိုရှယ်မီဒီယာနဲ့ပတ်သက်လို့လုပ်ငန်းတွေဦးစီးဦးဆောင်မှုလုပ်ငန်းတွေခေါင်းဆောင်မှုလုပ်ငန်းတွေနဲ့ပတ်သက်ရင်အရာရာဦးစီးဦးဆောင်မှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးငကိုကအစံမပြေတဲ့ကြာစာပရိသတ်သမီးတွေဒါဆိုသိကြတဲ့မိမိအနေနဲ့ကိုယ်အမိကြောင့်မဟုတ်ဘဲအိမ်အောင်ဖက်ရဲ့အမိကြောင့်တာသမီးရဲ့အမိကြောင့်တဦးတယောက်အမိခံထားတဲ့အတွက်ဖြစ်ပါလေကိုကိုတိုင်းရရဲ့ဝုန်းဝုန်းလှုပ်ဆောင်လိုက်ပါမိမိတို့အနေနဲ့ဒီကာလဟာမိမိတို့ရဲ့လုပ်ငန်းမှာအဆင်မပြေရင်ဘာကြောင့်အဆင်မပြေလဲဆိုတဲ့အခက်ခဲပြဿနာကိုခြားတွေ့တာမျိုးတွေအလုပ်ဟောင်းမိတ်ဆွေဟောင်းတွေရဲ့အဆက်အသွယ်ပြန်လဲရရှိတာမျိုးတွေကြုံရတတ်တယ်ထို့အတူပဲဂျာစာပရိသတ်သမီးတွေအနေနဲ့ဟာလာဟိုမိမိတို့အနေနဲ့လက်ရှိကာလအပိုင်းရှားထဲမှာနော်ဟာလာဟိုအရာရာအောင်မြင်အဆင်ပြေစေရန်အတွက်ဟာလာလိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာပြုမှုဆောင်ရွက်တဲ့အခါတိုင်းမှာအောင်မြင်အဆင်ပြေစေရန်အတွက်မိမိတို့အနေနဲ့လိုရာမှုမပြုမီမှာမိမိတို့ရလိုရာမှုကိုတိုက်ရိုက်မပြုတ်လို့ပဲနဲ့တနေရရတစ်ခုခုမှထိုင်ပြီးတော့ပြုတ်လို့ဆောင်ရွက်ပြောဆိုတာမျိုးစတိပေါ့လမ်းကြုံဝင်ပြီးတော့မှမိမိတို့လိုရာကိုတိုက်ရိုက်မသွားပဲတနေရရမှဝင်ရောက်ပြောဆိုတာမျိုးလုပ်ပေးစေလိုပါတယ်။အရာရာအဆင်ပြေအောင်မြင်စေရန်အတွက်ကျစားပရိသတ်သမီးတွေအနေနဲ့ဒီရက်လာအတွင်းမှာဆိုလို့ရှိရင်ဟုတ်လားဟိုအကျိုးပေးသောနေသားဟာဆိုလို့ရှိရင်တော့ကျစားပရိသတ်သမီးတွေနဲ့တွဲဖက်လုပ်တာမျိုးစန္ဒီသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးဟာကျစားပရိသတ်သမီးတွေကံတရားရဲ့အထောက်ပံ့ကိုရရှိစေမှာအသေးအကြာပဲဖြစ်တယ်။ဒါအပြင်အပြောစုံနဲ့ပတ်သက်တဲ့ကိစ္စတွေအထက်လူကြီးနဲ့စကားပြောဆိုတဲ့အခါမှာအရေးကြီးတဲ့လုပ်ငန်းတွေပြောဆိုမှုတွေအခွင့်အရေးတွေပေးဖို့ပြောဆိုတောင်းခံတဲ့အခါမှာမလိုအပ်ဘဲစကားတွေအပူမပြောပါနဲ့။အမားတွေပါတတ်ပါတယ်ဒါကြောင့်နည်းနည်းလေးစကားများတတ်တဲ့ဂျာစာပရိတွေဟာစကားများတတ်တဲ့ထုံးစံရှိတဲ့အတွက်နည်းနည်းလေးစင်ကြင်ပေးဖို့လိုအပ်တာပေါ့ဆရာကြီးလောက်တတ်တဲ့အချင်းရှိတဲ့အတွက်မိမိတို့အနေနဲ့အစဉ်ပြေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရန်အတွက်မိမိတို့ဟာဟာလာမိမိတို့ဟာအကျိုးပြုတဲ့နေသားတွေပြီးတဲ့အခါအကျိုးပြုတဲ့အယောင်တွေအနေနဲ့ဆိုရင်တော့အနီရောင်တွေအဝါရောင်တွေအပန်းရောင်တွေအကျိုးပေးပါတယ်အရာရာကိုချွေတွေငွေတွေကြောက်မြတ်ယတနာအထယ်အလိတ်ထီထီဖနတ်တန်ဖိုးရှိတဲ့အရာတွေလက်ဆောင်ရရှိပါလိမ့်မယ်လက်ဆောင်ရရှိတဲ့အခါလဲဆရာငယ်တဝတ်နော်ဆိုတော့ကောင်းပြီအရာရာအစဉ်ပြေအောင်မြင်စေရန်တိုးတက်စေရန်အတွက်ဟာလာမိမိတို့ကိုအကျိုးပေးတဲ့အရာကတော့အနောက်အရက်နဲ့အနောက်တောင်အရက်ဖြစ်ပါတယ်ခင်ဗျာအဆက်ဆက်အရာရာတိုးတက်မှုနဲ့အစဉ်ပြေမှုတွေရရှိစေသောကဏ္ဍအခရာတွေနေနဲ့တက္ကနံ၄ကဏ္ဍ၅ကဏ္ဍ၇ကဏ္ဍဖြစ်ပါတယ်တတိထားဆင်ကျင်ရမယ်ကဏ္ဍအခရာတွေနေနဲ့၈ကဏ္ဍဖြစ်ပါတယ်အဆက်ဆက်အရာရာအကျိုးမပေးအားနည်းစေသောနေသားတွေနေနဲ့ဆိုရင်တော့တင်းလာနဲ့တောက်ကြသာသမီးတွေကမိမိကိုစိတ်တော့ကရောက်ရှိစေပါတယ်အထူးသဖြင့်ဒီရက်လာအတွင်းမှာခရီးသွားဆိုင်ရာကိစ္စတွေဆက်သွယ်ရေးစေဝါဆိုင်ရာကိစ္စတွေအတော့အလာကိစ္စရင်းအန္တရာယ်ကိစ္စကိုတော့တတိထားဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောလိုပါတယ်။ငွေကြေးအထာမမဖို့နဲ့အထာလွန်ရင်ပျောက်တတ်တယ်ဆိုတဲ့အကြောင်းနဲ့မပျောက်ရှင်ဆရာဟုတ်လားအထာဆိုတဲ့အကြောင်းဆရာကပြောလိုပါတယ်။ဆိုတော့ကောင်းပြီ။ကျစားပရိသတ်သမီးတွေဒီရက်လာအတွင်းမှာမိမိတို့အနေနဲ့လူသေးကိုဆွဲရမှတ်တော့အိမ်မှာရင်ဆက်ပစ္စည်းရန်ရရာတွာလာမှုဆိုင်ရာတွေနဲ့ပတ်သက်ပြီးဆွဲရမှတ်တော့အိမ်မှာထို့တူတုတ်တန်တင်ညာကိုဆွေးယူမှတ်တော့အိမ်မက်တွေကိုကြားရှိတဲ့အခါအတိုက်အခိုက်တွေမကောင်းတဲ့ပညာရက်တွေမကောင်းသူတွေကြံနေတဲ့အတွက်ဘာသာတရားပုံမှုစူးစမ်းအားထုတ်ပေးဖို့လိုအပ်ပါတယ်။ဟောမိမိတို့အနေနဲ့အဋိဋ္ဌံပြုလို့တဲ့ဂျာစာပရိသတ်သမီးတွေအဋိဋ္ဌံပြုလို့လဲဆိုရင်သူကတော့လောကဝိတုဆိုတော့ပတိကိုတနေ့ကို၃ပတ်နှုန်းနဲ့ဆက်တရက်တတိအဋိဋ္ဌံဝင်လိုက်ပါအဆက်ဆက်ရရအောင်မြင်တိုးတက်သွားပါလိမ့်မယ်။မိမိတို့အနေနဲ့ဒီရက်လာအတွင်းမှာဟာတလားတာလုံးအစင်ပြေအောင်မြင်စေရလို့ငါအရာရာအစင်ပြေအောင်မြင်တိုးတက်စေရအတွက်လောက်ရမယ်ရေရရာအနေနဲ့ဆိုလို့ရှိရင်တော့မိမိတို့ဟာဒီရတလားတာလုံးအစင်ပြေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရအတွက်လောက်ရမယ်ရေရရာအနေနဲ့ဆိုရင်တော့မိမိအနေနဲ့တခါဝေဖူးတော့သူမဟုတ်နည်းနည်းပေါ့နော်ဟုတ်တခါမိမိဝေဖူးတော့အဝေအစားတခုခုကိုမိမိရထနေကြတော့စင်ရတော့ချုပ်တဲ့တော့သူတူဦးအားပြန်လဲလူရမ်းနာမျိုးဖြစ်စီပေးကမ်းနာမျိုးဖြစ်စီမိမိရဲ့ကံတရားကမြင့်တက်တိုးတက်လာပါလိမ့်မယ်တလတာလုံးအစဉ်ပြေအောင်မြင်စေရန်အတွက်ယေရယာအနေနဲ့တလတာလုံးအစဉ်ပြေအောင်မြင်စေရန်အတွက်ယေရယာအနေနဲ့မိမိအိမ်ကမြတ်စွာဘုရားမှာမိမိအိမ်ကမြတ်စွာဘုရားမှာเนาะဟုတ်လားကြည်ရဲ့ဟို
ဘယ်လိုပြောမလဲ gain မပါတဲ့ဖန်ခွာလေးတစ်ခွက်ထဲမှာ gain မပါတဲ့ဖန်ခွာလေးတစ်ခွက်ထဲမှာဘာလို့ရမလဲဆိုတော့အောင်တပီအညွန့်နေပဲအောင်တပီအညွန့်နေအောင်တပီအညွန့်အခက်လေးတွေကငါးညွန့်လိုအပ်မယ်ကြံညွန့်က၃ညွန့်လိုအပ်မယ်အောင်တပီအခက်က၅ညွန့်ကြံညွန့်က၃ညွန့်ဟိုတာရဏအလံလေးတစ်ခုကိုလိုအပ်မယ်ဒါပြီးတဲ့အခါမိမိတို့အနေနဲ့ဟာလာဒါပြီးတဲ့အခါမိမိတို့အိမ်ရဲ့မြတ်စွာဘုရားကြောင်းဆောင်မှာဘုရားအားလုပ်ငန်းအစဉ်ပြေစေရန်ရည်စူးလို့အောင်မြင်စေဖို့အတွက်အစဉ်ပြေစေဖို့အတွက်နဲ့အတိုက်ခိုက်ကင်းစေဖို့အတွက်ရည်စူးလို့မြတ်စွာဘုရားအားလှူဒန်းပြီးတော့နေ့စဉ်အမွေနတ်တာလေးစွဖြန်းပြီးမိမိတို့လူရဆန္ဒကိုစုတောင်းသွားလာလှုပ်ဆောင်ပါကဂျာဇာဝတိတသမိတဲ့ဒီရမတ်စလာဟာမိဆွေများတို့ကံကောင်းခြင်းနဲ့တမဟုတ်ခြင်းတစ်ခုခြင်းစီရရှိပိုင်ဆိုင်လာမယ်ဆိုတဲ့အကြောင်းဆရာကဟောရင်နဲ့ဂျာဇာဝတိတသမိတဲ့အားလုံးအောင်မြင်မှုအပေါင်းတတ်ရဖို့ဆောင်ကြပါစေခင်ဗျာ